မိတ်ဆွေတွေအားလုံးကိုဟိုလစ်စတစ်ဒါယာနေကြိုဆိုပါရစေ။ဒီကနေ့မိတ်ဆွေတွေကိုဝေမျှပေးသွားခြင်းနဲ့အကြောင်းအရာလေးအရောကတ်တလက်တာနာတော်မရှိဘူးဆိုရင်တမန်ကျမ်းစာတော်မြတ်လည်းရှိလာမှာမဟုတ်ဘူးဆိုတဲ့ခေါင်းစဉ်အောက်ကနေဝေမျှပေးသွားမှာပဲဖြစ်ပါတယ်။မိတ်ဆွေကတ်တလက်တာနာတော်ရဲ့အကြောင်းကိုသိတယ်ဆိုရင်ကျမ်းစာတော်မြတ်ကိုလည်းသိရှိမှာပဲဖြစ်ပါတယ်။ယနေ့ ခရစ်တော်တခင်ကိုယုံကြည်ကြတဲ့ခရစ်ယာန်တွေအားလုံးဖတ်ရှုနေတယ်။တမန်ကျမ်းစာကိုဖျားသခင်ရေးသားထားတယ်။ဖျားရှင်ရဲ့ပြတိတ်တော်စာပေဖြင့်ရေးသားထားတယ်။ဖျားရှင်ရဲ့နှုတ်တော်ထွက်မှာပေါ်ထွက်လာတဲ့စကားတော်တွေဖြစ်တယ်ဆိုပြီးမှကျွန်တော်တို့ခရစ်ယာန်တွေအားလုံးယုံကြည်ကြတာပဲဖြစ်ပါတယ်။ဒါဆိုရင်ဖျားသခင်ရဲ့ပြတိတ်တော်ဆိုရပါလေ။ပထမဆုံးလူသားအာဒံကနေစပြီးတော့ခရစ်တော်ဖျ
ဖျားရှင်ကိုယ်တော်တိုင်ပွင့်ပွင့်လင်းလင်းဖွင့်ဟမိတ်ကြခဲ့တဲ့တရားတော်တွေကိုဖျားခင်ရဲ့ပြားသိတော်လို့ခေါ်ပါတယ်ဖျားခင်ရဲ့ပြားသိတော်စကားဟာခရစ်တော်ဖျားရှင်ကိုယုံကြည်တဲ့သူတိုင်းစီကိုနီးနဲ့နီးနဲ့ရောက်ပါတယ်ပထမနီးကတော့ဖျားခင်ရဲ့အလင်းဂျေဇုတော်ဖြင့်ရေးသားထားတဲ့တမန်ကျမ်းစာတော်အဖြစ်၎င်းဒုတိယနီးကတော့ ခရစ်တော်ရဲ့တပည့်တော်များလက်ထက်ကနေစပြီးမှအမိကတ္တလက်တာရဏတော်ကြီးမှာအစဉ်အဆက်တင် जा ပေးနေတဲ့တရားတော်အဖြစ်၎င်းလူတိုင်းစီကိုရောက်ရှိလာတာပဲဖြစ်ပါတယ်။AD 969နေ29စောင်ကိုစစ်မှန်တဲ့ကျမ်းစာဆောင်များအဖြစ်ရွေးထုတ်ပြီးမှအတိမတ်ပြုခဲ့ပါတယ်။ကျမ်းစာဆောင်တွေအများအပြားရှိနေတာကြောင့်မလို့ကျမ်းစာထဲမှာဘဲကျမ်းကတော့တန်ရှင်တော်ဝင်တော်ဖျားရဲ့အလင်းဂျေဇုတော်အဖြစ်ရေးထားတယ်။ဘဲကျမ်းကတော့ထဲ့ဖို့မတင်တော်ဘူးဆိုတာကိုကတ္တလက်အတင်းတော်ကပဲရွေးချယ်ဆုံးဖြတ်ခဲ့တာကြောင့်မလို့ကတ္တလက်အတင်းတော်ကပဲကဘာကိုကျမ်းစာတော်မြတ်ပေးခဲ
ပြန်ဆိုထားတဲ့ဆတ်တော်ကျမ်းလို့အမည်ရတဲ့ကျမ်းစာဆောင်ကို ကတလေတနာရောရဲ့ပါဠိတော်ဖြစ်တဲ့လက်တင်ဘာရာစကားကိုဘာရာပြန်ဆိုခဲ့ပါတယ်။ကတလေဖုန်းတော်ကြီးပြန်ဆိုထားတဲ့ကျမ်းစာတော်မြတ်ကိုဗာဂိတ်ကျမ်းစာတော်မြတ်လို့အမည်ပေးခဲ့ပါတယ်။ကတလေဖုန်းတော်ကြီးရှင်ကြရုံးဟာဂရိဘာရာစကား၊ဟိဘရူဘာရာစကား၊လက်တင်ဘာရာစကားနဲ့တခင်ခွတ်တော်ဖျားရှင်ကိုရိုတိုင်အသုံးပြုခဲ့တဲ့အာရမိုက်ဘာရာစကားကိုကျွမ်းကျင်စွာပြောဆိုနိုင်တဲ့သူဖြစ်
ကျွန်တော်တို့အားလုံးကျန်းစာဖတ်ရှုနိုင်ခြင်းမှာကတ်တလေပုံတော်ကြီးဖြစ်တဲ့ရှင်ကြုံရဲ့ကျေးဇူးကြောင့်ပဲဖြစ်ပါတယ်။အေဒီ 96နဲ့တမတ်တစ်ကျန်29ဆောင်ပါဝင်တဲ့တမကျန်းစာဆောင်ကိုတမကျန်းစာဖြစ်ရွေးထုတ်ပေးခဲ့ပါတယ်။အေဒီ309ကိုဇက်ခွန်မှာကျင်းပါတယ်။ကာတိချ်မျိုးအစီဝေးမှာကတော့ပိုစီရီစီယက်ကနေရခင်ကကျန်းစာ93ဆောင်ကိုလုံးဝအတီးပြူပြီးတော့အတင်းတော်အတွက်ကျန်းစာဆောင်ကိုပေးခဲ့ပါတယ်။ ပုတ်ယဟမကြီးစီရီစီယပ်ကပဲတမချန်းစာဆောင်93ဆောင်ပါဝင်တဲ့ကျန်းစာဆောင်အားလုံးပေါင်းပြီးမှတမချန်းစာခေါ်ရမယ်ဆိုပြီးမှစတင်ပြောခဲ့တဲ့သူဖြစ်ပါတယ်။ဒါကြောင့်မလို့ပုတ်စီရီစီယပ်ဟာဆိုရင်တမချန်းစာဆိုတဲ့အတုံးလုံးကိုပထမဆုံးချိန်အတုံးပြုခဲ့တဲ့ပုတ်ယဟမကြီးဖြစ်ပါတယ်။အေဒီ၄၅မှာကတော့ပုတ်ယဟမကြီးပါပေါင်း
အတီပြုပြီးတော့ AD 439မှာကတော့ပုပ် benefit ကလည်းထပ်မံပြီးမှကျန်းစာဆောင်83ဆောင်ကိုတမာကျန်းစာအဖြစ်ထပ်ပြီးအတီပြုပေးခဲ့ပါတယ်တမာကျန်းစာနဲ့ပတ်သက်ပြီးမှနောက်ဆုံးအတီပြုပေးခဲ့တာကတော့တတိယမြောင်ပုပ်ပေါ်ကနေAD 1549ခုနှစ်ဧပြီလ8ရက်ဖြန့်ကောင်စီအစည်းအဝေးမှာကတော့နောက်ဆုံးအကြိမ်အတိမတ်ပြုပေးခဲ့ပါတယ်။တမာကျန်းစာတအုပ်လုံးရဲ့အခန်းကြီးကိုယဟန်အမတ်များဖြစ်ကြတဲ့စတီဗင်လန်ဒန်နဲ့ဟီဂိုဒေဂါရိုတို့ကနေတမာကျန်းစာတအုပ်လုံးရဲ့အခန်းကြီးများကိုတက်မှတ်ပေးခဲ့ပြီးတော့အီတလီလူမျိုးဒိုမီနီကန်ယဟန်ဖြစ်တဲ့စန်တီပညင်းတို့ကနေအခန်းငယ်များကိုတက်မှတ်ပေးခဲ့ပါတယ်။ပုံနှိပ်ဆက်ကိုတည်ထင်တဲ့သူဂျာမန်လူမျိုးကက်သလစ်ဘာသာဝင်ဖြစ်တဲ့ယိုဟန်ကွန်တန်ဘတ်ကလည်းလက်တင်ဘာသာစကားဖြင့်ထုတ်ဝေထားခဲ့တဲ့ Vocate ကျမ်းစာကိုပထမအဦးဆုံးအကြိမ်ပုံနှိပ်ခဲ့ပါတယ်။ဒီနေ့ကျွန်တော်တို့တွေအသုံးပြုနေတဲ့တမာကျမ်းစာဆောင်အားလုံးကိုကက်သလစ်အသင်းတော်ကပဲအတည်ပြုပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မလို့တမာကျမ်းစာဆောင်ဆိုရင်ကက်သလစ်အသင်းတော်ကနေဖြစ်ပေါ်လာတဲ့အရာပဲဖြစ်ပါတယ်ကက်သလစ်သာသနာတော်ကြီးကိုစန့်ကျင်သူခရစ်ယာန်ဂိုင်းခွဲများကိုပေါ်ပေါက်စေခဲ့တဲ့ဂျာမန်လူမျိုးကက်သလစ်ဘုန်းတော်ကြီးထွန်းမာတင်လူသာဟာဆိုရင်ဘာပြောခဲ့တယ်လဲဆိုရင်ငါတို့မဝန်ခံခြင်းပေမဲ့လည်းဝန်ခံရမှာကတော့ကက်သလစ်သာသနာတော်တာမရှိဘူးဆိုရင်တမာကျမ်းစာတော်မြတ်လည်းမရှိဘူးဆိုတာကိုသူဝန်ခံခဲ့ပါတယ်ဒါနဲ့မကြရဘူးရှေးဟောင်းယဉ်ကျေးမှုကိုလေ့လာတဲ့ပညာရှင်ဖြစ်ပြီးတော့ Death is Crow ကိုဘာသာပြန်ဆိုခဲ့တဲ့ကက်သလစ်မဟုတ်တဲ့ကျမ်းစာပညာရှင်ဒေါက်တာပီတာဖလင့်ကလည်းကက်သလစ်သာသနာတော်တာမရှိဘူးဆိုရင်ကျမ်းစာဆိုတာမရှိနိုင်ဘူးဆိုပြီးမှပြောဆိုခဲ့ပါတယ်ကဲမိတ်ဆွေယခုအားလုံးကိုကက်သလစ်သာသနာတော်တာမရှိဘူးဆိုရင်တမာကျမ်းစာတော်မြတ်လည်းရှိလာမှာမဟုတ်ဆိုတဲ့ကောင်းစဉ်နဲ့ဝေမျှပေးခဲ့တာပဲဖြစ်ပါတယ်။ရှင်ယောဟန်ခန်းကြီး14ခန်းငယ်15မှာဆိုရင် If you love me keep my commands ဆိုပြီးမှဖော်ပြထားလို့ခရစ်တော်ဖျားရှင်ကိုချစ်တယ်ဆိုရင်ဖျားရှင်တွင်တင်ထားတဲ့ပြည့်ညက်တရားတွေကိုလက်တွေ့ချင့်ကြံလိုက်နာပြီးဖျားကိုချစ်တဲ့အကြောင်းကျွန်တော်တို့ဒီလက်တွေ့ပြကြရအောင်မိတ်ဆွေတွေအားလုံးအပေါ်မှာဖျားရှင်ကောင်းကြီးမင်္ဂလာပေးတော်မူပါစေ။